阿妈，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 阿
엄마. 아고. 또. 어, 발리면 쓰면 비필로 래시. 냐죠. 비미네 디 띠도리 원지래. 딱가니고 디 개인리드쿠 짜라. 개인리드쿠 짜라네. 저노 아 디 뭐 아카운트리 뭐. 챤나이 빠싸 야메 소리. 디 원 쏘라이다. 챤카이 니야 마 챤나이 도와로 자. 저노 아이 쿠란 조이네. 빠싸리 카레 원 토라. 아, 오케이. 오고 다리야 래. 니마로게 ဇရမီကန် နိုင်ငံကျော် ဇရမီကန် တက်တော့ account တွေပါ ရှင် မရက် နိုင်ငံကျော် ဇရမာ ဆိုလို့ရှင် ဇရက်ကွာ jewelry channel 1 နဲ့ 2 အကြာ follower 2.3 million ရှိပါတယ် ဇရက်ကွာ jewelry channel 3 အကြာ follower 1.8 million ရှိပါတယ် နော်ကို channel follower million ကြီးပြီးမရှိတဲ့ account တွေ account တွေပါ ရှင် မတို့စီမှာ object တက်တော့ account က 3 ခုတည်းပဲ ရှိပါတယ် နော်ကို အဲ့လိုမျိုးတွေမျိုး လိမ်စားနေတဲ့ account တွေ ရှိတဲ့ အကြောင်း လည်း ညီမတို့က အပတ်စဉ် income နေတိုင်း ပေါ့ နော် ဒီ channel 1 တက်တော့ account တွေ လည်း နေနဲ့ ကြံညာ ပြီးတော့ ပါတယ် ရှင် ဩ ဟုတ်လား ဟုတ် ညီကွာ လည်း ဒီအစ်အကောင့်စစ်လို့ဟိုကထင်းခဲ့ရတယ်ဟာဟာဟောအားနေကွာလေလမ်းကြုံမှာလေဒီပတ်စံလေးဝင်ထုတ်လိုက်တော့ပါဟုတ်ကဲ့ဟောအားဆိုအကောင့်တွေဆိုရတယ်ဟိုကကြည့်ကြည့်ပါတော့ဟာဟာဒီလိုမျိုးလေဇာတ်မြေကတက်တော့အကောင့်တွေရှိရဲ့အကြောင်း follower million နဲ့ကြီးပြီးရှိမှာဇာတ်အကောင့်စစ်ဖြစ်တဲ့အကြောင်းလေနော်ဖော်လိုဝါနည်းနည်းလေးရှိတာတွေကလူလိန်အကောင့်တွေဖြစ်တဲ့အကြောင်းလေအသိမဲ့စုတွေရှိတယ်လက်တွေ့ပြပါတော့နော်ဟောဟောပြီဟုတ်ပြီဒါပေမဲ့အခုလို့ရှင်းပြရတွေ့လဲကျေးဇူးတင်ပါတယ်နော်ကျေးပါအားလို့ပြန်လိုက်ပါဦး